အားလုံးမင်္ဂလာပါရှင်ဂရဟောင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ချန်နယ်ကနေရီးစားဟောင်းကိုအိမ်မက်တဲ့အခါအတိတ်ဘဝကောင်းကြီးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရီးစားဟောင်းကအိမ်မက်ထဲမှာပါလာတိုင်းအိမ်မက်ရဲ့အတိတ်ဘဝကိုသိချင်တဲ့သူရှိပါလိမ့်မယ်အိမ်မက်တွေရဲ့သွေးဝိုင်းနေတဲ့အတိတ်ဘဝတွေကစိတ်ဝင်စားစရာကောင်းပ
Number 2 ยีซาฮงเนี่ยเปลี่ยนด้วยได้ไอ้แม้ไอ้แม้ก็รู้ได้อาคางาก็บาลุสู้ပြီးတော့တွင်းနေပါလိမ့်မယ်ပြောင်းမြန်အတိတ်ပဲယူပြီးလက်ရှိချစ်သူเนี่ยပဲဆက်ပြီးချစ်ချင်နေဆိုတဲ့အတိတ်ပဲပါလက်ရှိအခြေအနေထိကိုကိုကိုပြန်သုံးသပ်ပြီးအချစ်တစ်ကိုပို့ယူဆိုင်ခြင်းလို့မတ်တဲ့အိမ်မဖြစ်ပါတယ်နံပါတ် 3 ยีซาฮงก็ตะชาตูเนี่ยเล็ดแท้ตอนในไอ้แม่กูแม่เตซอยิงอคุติตันยุสินเจนนี่ดีบียีซาฮงก็ตะชาตูสิอปามะคันจินดีเดใส่ฉินนี่กูพอปะนี่บาเดนัมเบอร์ 4 ချစ်သူအစ်မရှာခြင်းလေးပဲနဲ့ยีซาဟောင်းစီမှာပဲစိတ်ကရှိနေပါသေးတယ်နံပါတ်6ဖုံးဆက်လာတဲ့အိမ်မဲတက်တောင်တက်တာနဲ့အပြန်အလှန်ဆက်သွယ်ရှိနေသေးတယ်အခြေအနေကိုမျှော်လင့်နေတာပါတစုံတယောက်ကကိုယ့်ကိုယ်ကိုယူဆိုင်ယူရစေခြင်းနဲ့အခါမျိုးဒါမှမဟုတ်အဲ့လူရဲ့စိတ်ကိုသိခြင်းနဲ့အခါမျိုးမှာမက်တက်အိမ်မဲပါဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့ยีซาဟောင်းကိုအိမ်မဲမက်တက်အခါမ